ဝိုင်းရင်တိုက်စစ်မှုကြော့ကိုကိုကိုဘာကြောင့်မြန်မာပြည်မှာမြေရွေးချယ်ခဲ့တာလဲဆိုတာနဲ့ပတ်သက်ပြီးတင်ဆက်ပေးကြပါမယ်။တချိန်ကမြန်မာသင်းရဲ့အကောင်းဆုံးတိုက်စစ်မှုတရားဖြစ်ခဲ့ဘူးသလိုလက်ရှိချိန်မှာလည်းရခိုင်ယူနိုက်တက်တင်းတို့အကောင်းဆုံးခြေစွမ်းတွေကိုပြသနေလဲရှိတဲ့တိုက်စစ်မှုကြော့ကိုကိုကိုမြန်မာဘောလုံးချစ်ပရိသတ်တွေကမြန်မာအသင်းမှာပြန်လည်တွေ့မိခွင့်ရရှိလို့ပြင်မယ်။နီးပြားချုပ်မိုက်ကယ်ကတော့မြန်မာသင်းရဲ့လူစင်းမှာရွေးချယ်ထားခြင်းမရှိခဲ့ပါဘူး။ဒါကြောင့်စော်ကာအေးမြန်မာအဖွဲ့သားတွေအနေနဲ့နီးပြားချုပ်မိုက်ကယ်တရားဝိုင်းတိုက်စစ်မှုကြော့ကိုကိုကိုမြန်မာသင်းတို့ကဘာကြောင့်မရွေးချယ်ခဲ့တာလဲဆိုတာနဲ့ပတ်သက်ပြီးစုံစမ်းမေးမြန်းကြည့်ရမှာတော့မြန်မာသင်းရဲ့လက်ရှိကစားကွက်နဲ့တိုက်စစ်မှုကြော့ကိုကိုရဲ့ခြေစွမ်းဟာကိုက်ညီမှုမရှိလို့သာဖြစ်တယ်လို့သိရှိရပါတယ်ဒါပြင်ဝိုင်းရင်တိုက်စစ်မှုကြော့ကိုကိုကိုမြန်မာသင်းထွက်ပြန်လည်မရွေးချယ်ခဲ့တာနဲ့ပတ်သက်ပြီးမြန်မာသင်းရဲ့နီးပြားချုပ်မိုက်ကယ်ကအခုလိုပြောပါတယ်ရေးစင်အသင်းတို့ကမရွေးချယ်ခံရတဲ့ကစားသမားတအုပ်ရဲ့အကြောင်းကိုမပြောပြချင်ပါဘူးလက်ရှိအသိဉာဏ်တိုက်စစ်မှာရွေးချယ်စရာတိုက်စစ်မှုတွေများနေသလိုအတန်းငယ်ရွယ်ပြီးခြေစွမ်းကောင်းတွေပိုင်ဆိုင်ထားတဲ့တန်းပိုင်လိုတိုက်စစ်မှုတွေလည်းရှိနေပါဗျ။နောက်ပြီးသူတို့တွေကပြပလိတွေမှာထွက်ကစားနေကြတဲ့သူတွေပါ။လက်ရှိချိန်မှာကြော့ကိုကိုထပ်ပိုကောင်းနဲ့ဝင်းနိုင်ထုံးတို့လိုမောင်မောင်တွေတို့လိုလူငယ်ကစားသမားတွေကိုရွေးချယ်ထားပါဗျ။နောက်ပြီးတော့ဂျပန်နဲ့ရှင်ပြိုင်ကစားမဲ့ပွဲစဉ်ဟာတိုက်စစ်ထက်ခံစစ်ကိုဦးစားပေးကစားတော့ရမှာဖြစ်တာကြောင့်ကြော့ကိုကိုကိုမရွေးချယ်ခဲ့တာလည်းဖြစ်ပါဗျ။နောက်ပြီးတော့သူရဲ့ကစားပုံဟန်နဲ့လက်ရှိအသင်းရဲ့ကစားကွက်ကအဆင်မပြေဘူးလို့နီးပြားချုပ်မိုက်ကယ်ကကြော့ကိုကိုကိုမရွေးချယ်ခဲ့ရခြင်းနဲ့ပတ်သက်ပြီးပြောကြားခဲ့ပါတယ်။မြန်မာသင်းရဲ့နီးပြားချုပ်မိုက်ကယ်ကဝိုင်းရင်တိုက်စစ်မှုကြော့ကိုကိုကိုပြီးခဲ့တဲ့ဖေဖော်ဝါရီလ၄ရက်နေ့စီစဉ်နေမှာတစ်ခေါက်ပြန်လဲရွေးချယ်ခဲ့သလိုစီးရီးယားသင်းကိုအင်ကွင်းမှာလက်ခံရှင်ပြိုင်ကစားခဲ့တဲ့ပွဲစဉ်တုန်းကလည်းမိနစ်အနည်းငယ်ထပ်ဝင်ကစားပေးခဲ့ပါတယ်။ဒါပေမဲ့တိုက်စစ်မှုကြော့ကိုကိုကလက်ရှိကျင်းပနေတဲ့2024 MN ကပ်ပြိုင်ပွဲမှာအကောင်းဆုံးခြေစွမ်းကိုပြသခဲ့ပြီးတွင်ကိုကိုကိုထိတွင်ယူပြီးတော့လက်ရှိချိန်မှာဂိုးသွင်းပြင်ဖြစ်ဦးဆောင်နေလျက်ရှိပါတယ်။မြန်မာဘောလုံးချစ်ပရိသတ်တွေကတော့ဝိုင်းရင်တိုက်စစ်မှုကြော့ကိုကိုရဲ့ခြေစွမ်းကိုအခုချိန်ထိကြိုင်မြင့်တက်နေကြဆဲဖြစ်တယ်လို့တန်းပိုင်ဝင်းနိုင်ထွန်းဆွန်လာမန်တို့ရဲ့ခြေစွမ်းတွေတိုက်စစ်မှုကြော့ကိုကိုရဲ့ခြေစွမ်းဟာတာလုံးနေဆဲဖြစ်တာကြောင့်ဝိုင်းရင်တိုက်စစ်မှုကိုမြန်မာသင်းမှပြန်လည်တွင်းမြင့်ခွင့်ရရှိဖို့မျှော်လင့်နေကြတာဖြစ်ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့နီးပြားချုပ်မိုက်ကယ်တယောက်ဝိုင်းရင်တိုက်စစ်မှုကြော့ကိုကိုကိုမြန်မာသင်းမှဘာကြောင့်မရွေးချယ်ခဲ့တာလဲဆိုတာနဲ့ပတ်သက်ပြီးတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အားလုံးကိုကျေးဇူးတင်ပါတယ်။